လေးလုပ်တဲ့တိုင်မှာလေဒါနကုသိုလ်လည်းပါတယ်သီလကုသိုလ်လည်းပါတယ်ဘာဝနာကုသိုလ်လည်းပါတယ်အဲ့ဒီပဲပြည်ပြီးဆုံးတော့ကတော့ဒါနကုသိုလ်လည်းပြည်ပြီးဆုံးလို့ပဲသီလကုသိုလ်အနေနဲ့ကလည်းပဲခုသီလဆောက်တည်လိုက်တာပြည့်စုံတဲ့သီလလို့ပဲခေါ်ရခုချင်းနော်သီလလည်းပြည့်စုံတယ်ဒါနလည်းပြည့်စုံဘာဝနာဆိုတာကြတော့ခုတရားဓမ္မလာယူခြင်းကိုလည်းဘာဝနာဆိုတဲ့ကုသိုလ်တွေမှာထည့်သွင်းပြီးတော့ကျမ်းဂန်များမှာဆိုထားတယ်ဘာဝနာကုသိုလ်နဲ့အလားတူတူတဲ့ဘာဝနာကုသိုလ်တွေသူကြတော့ဘာဝနာကုသိုလ်ပြီးပြီးဆုံးဆုံးတော့မဟုတ်ဘူးပေါ့နော်အဲ့တော့သီလနဲ့ဒါနလည်းပြည့်စုံတယ်သီလလည်းပြည့်စုံတယ်ဘာဝနာလည်းပါဝင်တယ်ဆိုတဲ့ဒီကုသိုလ်ကောင်းမှုဒီကနေ့ပြုလုပ်ကြခြင်းဟာကျေးဇူးရှင်ဖြစ်တဲ့မိဘနှစ်ပါးကိုရည်စူးပြီးတော့လုပ်တဲ့ကုသိုလ်ပဲဖြစ်တယ်ကုသိုလ်ဆိုတာအသက်ရှင်နေတဲ့ပုဂ္ဂိုလ်တွေအတွက်လည်းလိုအပ်တယ်အသက်မရှင်တော့တဲ့ပုဂ္ဂိုလ်တွေအတွက်လည်းလိုအပ်တယ်လူတိုင်းအတွက်လိုအပ်ချက်ဟာကုသိုလ်ဘာဖြစ်လို့ကုသိုလ်ဟာလိုအပ်တယ်လဲဆိုရင်ကောင်းကျိုးချမ်းသာတွေကိုအခိုင်အမာပေးစွမ်းနိုင်တာကုသိုလ်သာဖြစ်တယ်ကုသိုလ်ကြောင့်ရတဲ့အကျိုးတရားမှာခိုင်မာကုသိုလ်ဆိုတာကိုယ်တဏ္ဍမှာကိုယ့်ရဲ့စိတ်ဆွမ်းအားထဲမှာပေါ်လာတဲ့ဝန္တာခြင်းကြည်နူးခြင်းပီတိတွေလွှမ်းမိုးထားတဲ့ဆွမ်းလွတ်ခြင်းလို့ဆိုတဲ့ဒါနကုသိုလ်ဆောင်ထိန်ခြင်းလို့ဆိုတဲ့သီလကုသိုလ်ကုသိုလ်စိတ်တွေဖြစ်ပွားအောင်ကြိုးစားခြင်းလို့ဆိုတဲ့ဘာဝနာကုသိုလ်အဲဒီကုသိုလ်တွေဟာလက်ဆောင်ရတော့ဒီကုသိုလ်မှန်သမျှချမ်းသာဒုက္ခကိုပေးစွမ်းနိုင်တယ်တဲ့ဒါကြောင့်မို့လို့လက်ဆောင်ဘုရားရဲ့ဒီကနာတော်နှစ်ရပ်မှာဆိုရင်အကုသိုလ်မှလည်းများရှောင်ခြင်းကုသိုလ်မှလည်းများပြည်ပြည်စုံအောင်ကြိုးစားအထောက်ခြင်းလို့ဒီနှစ်ခုကိုမြတ်စွာဘုရားအမြဲတမ်းတိုက်တွန်းလိုက်ရှိကုသိုလ်လုပ်ပါကုသလတ္တဥပတ္တံကုသိုလ်ကြီးပြည့်စုံအောင်လုပ်ကြပါတော့ဘာဖြစ်လို့တိုက်တွန်းလို့ဆိုသူခောပုံညတ္တဥစ္စေယကုသိုလ်ကောင်းမှုတွေနိမိတ္တနာမှာတိုင်းတာတစ်ခုရပြည်ပြည်စုံတာပြီဆိုရင်ချမ်းသာဒုက္ခဆိုတာကိုယ်စီရတာပဲလို့ချမ်းသာဒုက္ခလိုချင်တယ်ဆိုရင်ကုသိုလ်ပဲလုပ်ဖို့မြတ်စွာဘုရားဒီလိုဆုံးမအဲ့လိုဆုံးမတာဟာမြတ်စွာဘုရားကအနာဂတတဉာဏ်တော်တို့ဒိဗ္ဗစက္ခုဉာဏ်တော်တို့နဲ့ထဲမှာပါဝင်တဲ့ယထာကမ္မဝကဉာဏ်တရားဝါဒီဆိုတာကာဟလျော်စွာဤဘဝထိုဘဝဆိုတာလို့ဖြစ်ပေါ်ကြဖြစ်တယ်ဒီဘဝရောက်တဲ့အခါမှာကျမှအလေးဖေးမောင်နှမဆွေမျိုးသားချင်းဆိုတာဖြစ်လာတကယ်တော့အလုံးခုလို့စုပေါင်းပြီးတော့လာခဲ့ကြတာကိုလမ်းနဲ့ကိုတူးစီလျှောက်လှမ်းပြီးတော့လာခဲ့ကြတာဒီကြမှာလာဆုံးဘုရားတစ်ခုမှဆုံးမလို့ပဲယထာပေါ်မှာဆုံးမလို့ပဲလာပြီးတော့ဆုံးရအဲ့တော့ဒီဆိုင်ရာနေရာတွေရောက်ရှိစေတာကတော့ကုသိုလ်ပဲအဲ့ဒီကုသိုလ်စွမ်းအားတွေပေါများတဲ့ပုဂ္ဂိုလ်ကြတော့သက်ရှိတယ်ကျမ်းမာတယ်ဇီဝဥစ္စာတိုးတက်တယ်ကုသိုလ်တွေအားနည်းနေတဲ့အခါကျတော့အသက်မရှိဘူးယောဂများတယ်ဇီဝဥစ္စာမဖြစ်ဘူးလို့ဒါတွေကဆိုင်ရာနောက်ကြောင်းကအကံတရားတွေပါတယ်ပေါ့နော်မတူညီတဲ့ကံတရားတွေကိုအကြောင်းပြုပြီးတော့ဒီလိုဖြစ်တယ်ဆိုတာဓမ္မထင်ရှားတယ်ပေါ့မြတ်စွာဘုရားကဒီကိုယ်ပိုင်ဥစ္စာအနေနဲ့တကယ်ရှိတာတော့ကုသိုလ်ပဲလို့ကမ္မတက္ကတတ္တာတရားဝါတွေဟာကုသိုလ်ကံဆိုတာတရားလဲကိုယ်ပိုင်ဥစ္စာရှိတယ်အဲ့ဒီနေရာမှာအကုသိုလ်ကံကိုတော့ကိုယ်ပိုင်ဥစ္စာလို့တော့မြတ်စွာဘုရားမဟောဘူးဘာလို့လဲဆိုအကုသိုလ်ကဒုက္ခပေးတာမို့ကမ္မတက္ကတတမဒိဋ္ဌိမှာဆိုရင်ကုသိုလ်ကံတွေဒီတာလည်း9ရက်အတွက်အကျိုးဖြစ်တဲ့အရာလို့ဒီလိုသိရင်တော့ကမ္မတက္ကတတမဒိဋ္ဌိလို့ဆိုကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်လှုပ်သူနဲ့သက်ဆိုင်တာတော့ဒါသဘာဝပဲလှုပ်သူနဲ့သက်ဆိုင်ဒါမို့ခြုံငုံပြီးတော့မြတ်စွာဘုရားဟောတဲ့အခါကျယံကမ္မံဂရိတန္တိကလျာဏံဝပါဝကံဝတတ္တကမ္မတဒါယရာဝိတ္တမကောင်းတာလုပ်လို့ဆိုတာလုပ်လို့
လုပ်တဲ့မြတ်ကံတွေထိုကံရဲ့အမွေကိုခံရမှာတော့လုပ်သူပဲဖြစ်တယ်လို့ဒီလိုဆိုတာပေါ့နော်အဲ့တော့လုပ်သူပဲဖြစ်တယ်ကိုယ်အမွေခံလာအဲ့ဒီအမွေခံလာတဲ့ကံတွေဟာကိုယ်တဏ္ဍာမှာကုသိုလ်တွေများဖြစ်ဖို့အရေးကြီးတယ်လို့သုတ္တလက်ခုမှာမြတ်စွာဘုရားဟောထားတယ်လောကလူတွေရဲ့ဆန္ဒနဲ့ညှိနှိုင်းပြီးတော့ဟောထားတယ်လောကလူတွေရဲ့ဆန္ဒပါတော့ဆိုဘဝတစ်ခုရလာပြီဆိုရင်သက်ရှိခြင်းနဲ့လူတွေရဲ့ဆန္ဒတစ်ခုသက်ရှိခြင်းနဲ့အဲ့ဒီအသက်ရှိခြင်းနဲ့ဆိုတဲ့အကျိုးကိုရဖို့အတွက်မလုပ်ရမှာတော့ဆိုကုသိုလ်ပဲလုပ်ရမှာပဲလေကုသိုလ်ပဲလုပ်ပါအသက်ရှိပြီးတော့နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုကျမ်းမာခြင်းနဲ့ယောဂကင်းခြင်းအဲ့လိုယောဂကင်းခြင်းလို့ရှိရင်ဘာလုပ်ရမှာလဲဆိုကုသိုလ်ပဲလုပ်ပါနော်ဒါတွေကကုသိုလ်လုပ်ခြင်းဖြင့်အသက်ရှင်တဲ့ကုသိုလ်လုပ်ခြင်းဖြင့်ကျမ်းပါတယ်ဆိုတာဘယ်လိုဆက်ဆက်မှုရှိတာလဲလို့မေးစရာအကြောင်းရှိတယ်ဆက်ဆက်မှုကတော့အများကြီးရှိနေတယ်ဥပမာပဲသက်ရှိတယ်ဆိုတာလူတွေကဘယ်ကိုအားကိုးကြတော့ဆိုလို့ရှိရင်အာယုဒီကဆေးတို့ရတယနာဆေးတို့မအိုမနာမသေးဆေးတို့ဆိုတာမျိုးတွေခေါ်ပြီးတော့ဆေးကောင်းဝါးကောင်းနဲ့ရှိရင်သက်ရှင်တယ်လို့သက်ရှိတယ်လို့ထင်ကြတယ်ပေါ့နော်အဲဒါကြောင့်လို့သက်ရှိရာရှိကြောင်းကြိုးစားအားထုတ်ကြတယ်ဒါကအထောက်အကူလောက်ပဲဖြစ်နိုင်မှာဖြစ်ပြီးတော့သက်ရှင်ဖို့အတွက်အဓိကအကြောင်းကဒီဆေးဝါးမဟုတ်ဘူးသူကံတရားသာဖြစ်တယ်ဒါကြောင့်လို့လောက်ပဲဖြစ်ဖြစ်ကိုယ်တပြင်းလို့မတ်တပြင်းလို့ရှိသေးတာပဲသေလောက်အောင်ဖြစ်နေသေချင်မှသေတာနော်တချို့ကသေလောက်အောင်မဟုတ်ပြီမဲ့သေသွားတာတွေရှိတယ်အဲ့တော့ကံကုန်သွားရင်တော့ဘာနဲ့မှကုမလို့မရဘူးသူကံကဒီလောက်အတိုင်းတာပဲအကျိုးပေးထားတယ်ဆိုရင်တော့ကံကုန်တဲ့အချိန်မှာတော့သူကကုန်သွားတာအဲ့တော့ကုသိုလ်ကံကပုံရအဓိကကြတယ်သက်ရှင်ဖို့အတွက်ကုသိုလ်ကံပုံအဓိကကြတယ်ကျန်တာတွေကအထောက်အကူမဖြစ်ဘူးလားဆိုဖြစ်တဲ့လောက်တော့ဖြစ်ပါအဓိကအကြောင်းတရားမရှိတော့ဘူးဆိုလို့ရှိရင်သက်ရှင်ဖို့ဆိုတာခက်ခဲသွားကျန်တာပြီးတော့ကိုယောဂဝိဒနာနှိမ့်ဆက်လာနော်ကံကုန်ပြီဆိုရင်အဲ့လိုဆိုဗမာစကားမှာတော့ရှိဥစ္စာကံဆောင်အသက်ဉာဏ်ဆောင်ဥစ္စာကံဆောင်ဒါကအကြောင်းတစ်ခုအနေနဲ့ပြောတာပါအသက်ဟာလည်းပဲကံမပါဘဲနဲ့အသိဉာဏ်နဲ့လည်းဆောင်လို့မရဘူးပေါ့နော်အဲ့တော့အဓိကတော့အသက်ရှည်တဲ့ပုဂ္ဂိုလ်ကြီးကျမ်းမာတဲ့ပုဂ္ဂိုလ်ကြီးကြီးလိုက်လို့ရှိရင်တိတ်ဝါတော့မှသီလကောင်းတဲ့ပုဂ္ဂိုလ်ကြီးကြီးပဲသီလကောင်းတဲ့အတွက်ကြောင့်သူတို့ရဲ့ခန္ဓာကိုယ်တည်ဆောက်မှုကသူများနဲ့မတူဘူးမတ္တမကျမ်းမာခြေခံရတဲ့ယောဂဝေဒနာခင်းရှင်းတဲ့ဒီလိုဖြစ်တာအဲ့တော့မြတ်စွာဘုရားကအသက်ရှည်ခြင်းနဲ့ကုသိုလ်ပဲလုပ်ပါကျမ်းမာခြင်းနဲ့ကုသိုလ်ပါလုပ်အဓိကအကြောင်းကကုသိုလ်ပဲအဓိကအကြောင်းဖြစ်တယ်လို့ဒီလိုဟောလို့ရဖြစ်ပါတယ်နော်ကျန်တာတွေကတော့အထောက်အကူဖြစ်စေနိုင်တဲ့အကြောင်းတရားအာယုံအာရောဂိယံဝန္နအသားရည်စုပြေမှုဆိုတာတွေလည်းပဲကုသိုလ်ကံနဲ့ပဲသက်ဆိုင်တယ်ကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်ဟာဝိလာကလေးကရုပ်ဆင်းအင်္ဂါပြည့်ပြည့်ဝဝနဲ့ဒီလိုမွေးလာအဲ့တော့ကုသိုလ်ကံရှိမှဒါလည်းပဲအသားရည်စုပြေမှုဆိုတာရှိကုသိုလ်ကံရှိခဲ့တဲ့ပုဂ္ဂိုလ်ကသူများတဲ့ပို့ပြီးတော့ရုပ်ရည်ဥပရိတံပတ္တိနဲ့ပြည့်စုံတယ်လို့ပြောကြတယ်နောက်တစ်ခုကောင်းရတုဂတိဘုံရောက်ဖို့ဆိုတာသက်ခလို့ခေါ်တဲ့စကားလုံးလေးနဲ့သုံးတာသက်ခဆိုတာလက်ပြည်လက်ပြည်လို့ပြောတဲ့ဟာကသူကဘာဖြစ်လို့သက်ခလို့ပြောတာတော့ဆိုသူကဘယ်ရာဖြစ်ဖြစ်အကောင်းတာလေးကြည့်တယ်လို့သူ့အခအမြတ်တွေကြည့်ပဲအကောင်းတွေကြည့်ပဲလို့ချမ်းသာဒုက္ခနဲ့ရှင်လိုက်လို့ရှိရင်သူကမျက်စိကမြင်ရတာလဲစိတ်ချမ်းသာစရာပဲမြင်ရစိတ်ချမ်းသာစရာမမြင်ရဘူးနားကကြားသမျှလဲစိတ်ချမ်းသာစရာနှာခေါင်းကအနံ့ရသမျှလဲစိတ်ချမ်းသာစရာခန္ဓာကိုယ်
လေယာနဲ့လေရဲရတယ်များလဲစိတ်ချမ်းသာစရာခန္ဓာကိုယ်ထိရတယ်များလဲစိတ်ချမ်းသာစရာလို့အဲ့ဒီမျက်စိနာနာလျှာကိုယ်ဆိုတာတွေနဲ့ထိတွေ့မြင်ကြားနေရတဲ့အရာတွေအားလုံးဟာစိတ်ချမ်းသာစရာတွေကြီးဖြစ်နေတဲ့ဘုံဘဝကိုနတ်ပြည်လို့ခေါ်တာပဲပြောအဲ့ဒီလိုအခြေအနေမျိုးရောက်အောင်ဘယ်သူကဆွမ်းဆောင်ပေးရတော့ဆိုကိုလုပ်တဲ့ကုသိုလ်ပါပဲကိုဆွမ်းဆောင်ပေးတယ်လို့ပြောဒါလည်းဟုတ်တာပဲတဘာဝကြည့်မယ်ဆိုရင်နော်လူတွေတူနဲ့တူမတူညီကြတာတွေဟာတမိသားထဲမှာမွေးတဲ့ပုဂ္ဂိုလ်ချင်းတောင်မှမတူညီတာတွေအများကြီးပဲအဲ့လိုမတူညီမှုရဲ့နောက်ွယ်ဟာဘယ်လိုရှိတယ်ဆိုလို့ရှိရင်ခုနပြောတဲ့ကုသိုလ်ကံရှိတယ်ကိုလုပ်ခဲ့တဲ့ကုသိုလ်ကံရှိတယ်ဆိုမှန်းဆပြီးတော့ကြည့်လို့ရပေါ့ဒါလည်းဒီအကြောင်းတရားကိုမှန်းဆပြီးတော့ကြည့်လို့ရအကယ်၍သာအမေဒီဒီလိုတော့အကြောင်းတစ်ခုတည်းနဲ့ယူဆမယ်ဆိုရင်ဒီအမေဒီဖေကမွေးတဲ့သားသမီးတွေကတပုံစံနဲ့ပဲထွက်မှာပေါ့တပုံစံနဲ့လည်းထွက်ရမယ်အမေဖေကကျမ်းမာရင်အလုံးကျမ်းမာတဲ့ပုဂ္ဂိုလ်တွေကြီးပဲဖြစ်ရမယ်မေဖေကအသက်ရှင်ရင်အလုံးသက်ရှင်မေဖေကချမ်းသာအလုံးချမ်းသာတပုံစံနဲ့ဖြစ်လာသလားလို့ဆိုမဖြစ်လာအတိညာရင်ညာတွေးလဲသာသမီတွေကမိဘတဲ့တာခြင်းတာတာပဲဒီလိုမောင်နှမတွေတူနဲ့တူလည်းမတူညီကြအဲ့ဒီမတူညီမှုခွဲခြားချက်တွေဟာဘယ်သူကခွဲနေတာတုံးလို့ဆိုရင်ကိုယ်လုပ်တဲ့ကံတရားတွေပဲနောက်ခံအခြေခံတဲ့အကြောင်းတရားရှိတယ်ဆိုတာယုံကြည်ရအဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကကောင်းမြတ်တဲ့အနေအထားတွေရောက်အောင်လည်းပဲကုသိုလ်ပဲလုပ်ပါလို့ကုသိုလ်လုပ်ဖို့ရမမေ့ပါနဲ့လို့ဒီလိုမြတ်စွာဘုရားတိုက်တွန်းနေတာဖြစ်ပါတယ်အခုဒီနေ့လေတစ်ခုခုကိုအကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုလုပ်ကြဒါလုံးတဲ့လုံးထိုက်တဲ့ကုသိုလ်ကောင်းမှုတစ်ခုပဲဒီနေ့လုပ်တဲ့ကုသိုလ်ကဥပပေတဗလိလို့ခေါ်တယ်တမန်တော်ဘုရားတွေရောက်သွားကြတဲ့ကျေးဇူးရှင်မိခင်ဖခင်တွေကိုရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့ပွဲအဲ့တော့ဒီလိုလုပ်တာဟာစဉ်းစားစရာတွေတော့အများကြီးရှိစဉ်းစားစရာဆိုတာအမှန်သိအောင်စဉ်းစားရမှာလို့ပြောတာလို့လို့စဉ်လုပ်တာမျိုးမဟုတ်ဘဲနဲ့တို့လုပ်တဲ့အလုပ်ဟာအကျိုးရှိသလားအကျိုးမရှိဘူးလို့ဘယ်ကိစ္စမှာဖြစ်ဖြစ်အကျိုးရှိမရှိဆိုတာစဉ်းရင်စဉ်းစားတာပဲတထကတံပစင်ညာလို့ခေါ်တယ်တံပစင်ညာဆိုတာမတ်တမဲ့နေဘူးစဉ်းစားတယ်သိအောင်စဉ်းစားတယ်မတ်တမဲ့ပဲရာမမလုပ်ဘူးလို့ပြောတာအဲ့တော့မြတ်စွာဘုရားကဒီမိဘတွေကိုယ့်ပေါ်မှာမိဘကကိုယ့်ပေါ်မှာဘယ်လောက်ကျေးဇူးရှိတယ်ဆိုတာတမန်လူတွေကတော့ကြည့်ကြမှာပေါ့အမျိုးမျိုးပြောကြမှာပေါ့မြတ်စွာဘုရားကစကားသုံးပုံနဲ့မိဘရဲ့ကျေးဇူးကိုခေါ်ထုတ်ဟောကြားထားတာရှိနံပါတ်1ကပါတော့ဆိုမိဘတွေဟာတဲ့အာပါဒကသာသမီတွေကိုဘေးရန်အန္တရာယ်မရောက်အောင်ဆောင်းလျှောက်ခဲ့တယ်ဒါကအလုံးမှန်ကန်တာပဲမိခင်ဖခင်တွေဟာဝိလာပြီးတဲ့နောက်မပြောနဲ့သတိတီးနေတဲ့အချိန်မှတော့မှပဲကိုယ်လွယ်ထားရတဲ့အချိန်ကစပြီးတော့ဆောင်းလျှောက်လာတယ်အစာဆင်ញနာအစကိုစားခြင်းလည်းမစားဘူးဆင်ခြင်းနဲ့အဲ့ဒါဘယ်သူအတွက်တုံးဆိုတော့ဒီတာသမီတွေအတွက်ဆောင်းလျှောက်လာတယ်လို့ခေါ်တယ်အဲ့တော့မွေးလာတဲ့နောက်မှလည်းပဲကိုချေကိုလက်မတန်နိုင်တဲ့အနေအထားတစ်ခုဖြစ်နေတာဆောင်းလျှောက်ပေးတာမိဘတွေကဆောင်းလျှောက်ပေးတာအကယ်၍ကမိဘတွေကဒီလူလောကကိုလာဖို့မပြုဘူးဆိုရင်ဘယ်သူမှရောက်မှာမဟုတ်ဘူးနော်ငယ်ငယ်လေးတွေကကိုဘာမှမတတ်နိုင်တက်လက်အိပ်ပြီးတော့ဒီနေရုံမှတပါဘာကိုမှအကာအကွယ်မလုပ်နိုင်တဲ့အချိန်မှာမိဘတွေကဆောင်းလျှောက်လာခဲ့တာတဲ့အဲ့ဒီဆောင်းလျှောက်လာတဲ့ကျေးဇူးဟာဗဒမချီးမားတဲ့ကျေးဇူးလို့သက်ဆောင်ပြန်တော့အာပါဒကဆောင်းလျှောက်မှုဟာမိဘရဲ့ကျေးဇူးတစ်ခုပဲဆိုတော့သာသမီတွေလူနဲ့ဒီကျေးဇူးကိုအမှတ်ရကြလူတိုင်းဟာမိဘမရှိပဲဒီလောကကြီးရောက်လာကြတယ်ရောက်လာတော့ဆောင်းလျှောက်ခဲ့တာအသက်ရှင်ဖို့အတွက်ကာဝယ်ဆောင်းလျှောက်ပေးတာမိဘပဲ
ဒါကျေးဇူးတစ်ခုနောက်တစ်ခုကဘာလို့ဆိုပောတကမိဘတွေကကိုမစားနိုင်တဲ့အချိန်ကစပြီးတော့နှိုးကြိုတိုက်ကျွေးပြီးတော့မွေးလာတဲ့တချို့မိဘတွေဆိုကြီးကြီးကြောင်မွေးကြနော်သားသမီးကိုတော်မစားရပဲနဲ့သားသမီးကိုကျွေးနေရှိကြမိဘရဲ့မေတ္တာအဲ့ဒါလို့ရှိတာအဲ့တော့လို့ကျွေးလာတဲ့ကျေးဇူးတရားကလည်းနဲတာမဟုတ်ဘူးငယ်ငယ်လေးကကျွေးရတယ်ဆိုတာဟာအသက်ကြီးမှကျွေးရတာလည်းမတူဘူးကွာကလေးပေါက်စားပြီးကျွေးရတယ်ဆိုတာကွာအဲ့ဒါမှယူရကျွေးနိုင်မှအသက်ရှင်အဲ့ဒီကျေးဇူးကလည်းဓမ္မကြီးမားတယ်လို့ပြောမယ်ဒါဘုရားကနံပါတ်1ကျေးဇူးဖော်ထုတ်တာနံပါတ်3ကျေးဇူးကျတော့ဘာလို့ဆိုဣမတ္တတောကတ္တဓာတ်တိတာတော့ဒီလောကကြီးကိုပြတယ်ဆိုဒီလောကကြီးတွေရောက်လာခွင့်ပေးလိုက်တာမိဘကရောက်လာခွင့်ပေးလို့ကိုဒီလောကကြီးတွေရောက်လာအဲ့တော့အကယ်၍သာမိဘကနေပြီးတော့ခွင့်မပြုခဲ့ဘူးဆိုရင်ခုခေတ်ဆိုခွင့်မပြုတာရှိတယ်နော်ခွင့်မပြုတာရှိတယ်သာသမီကိုလူဖြစ်ဖို့ခွင့်မပြုဘူးဆိုလို့ရှိရင်ဒီသာသမီကဘယ်လိုမှဒီလောကကြီးနဲ့တွေ့ဆုံမှုမရှိဘူးပေါ့နော်အဲ့ဒီဂျေဇုကြတော့အင်တာမကြီးမားတယ်ဆက်လို့မကုန်တဲ့ဂျေဇုပဲခုနကပထမဂျေဇုနဲ့ဒုတိယဂျေဇုကဆက်လို့ဆိုဆက်လို့ရကိုမိဘကိုကဆောင်းလျှောက်တယ်အပါရကလှုပ်လို့ရပောတကမိဘကိုတဲ့ရွယ်ကြီးပြီးပြောင်းကျွေးထားတယ်လှုပ်လို့ရသေးတယ်ဒီလောကကြီးကိုလာခွင့်ပေးတာကြတော့ကိုကနောက်မှရောက်တဲ့လူဆိုမိဘကကိုလာခွင့်ပေးလို့ရောက်လာတာမှမဟုတ်တာနော်အဲ့ဒါကြောင့်မလို့ဒီသာသမီတွေကမိဘကဟိုဣမတ္တလောကတ္တဓာတိတာတော့ဤလောကကြီးကိုလာခွင့်ပေးပြီးပြသတာဟာမိဘရဲ့ကျေးဇူးဘယ်တော့မှဆက်လို့မကုန်ဘူးတဲ့ဒါတော့တကယ်ကိုမကုန်နိုင်နဲ့လူဖြစ်ခွင့်ပေးလိုက်တဲ့ကျေးဇူးကနည်းတဲ့ကျေးဇူးမဟုတ်ဘူးအဲ့ဒီကျေးဇူးကတော့ကိုကတုံ့ပြန်ဆက်ဖို့ဘာမှမရဘူးဘာလို့ကိုကမိဘကိုလောကကြီးထဲလာခွင့်ပေးနိုင်တဲ့အစွမ်းရည်တတ်တယ်မရှိဘူးနော်အဲ့ဒါကြောင့်မြတ်စွာဘုရားဒီ၃ခုနဲ့ပဲဟောတာမိဘကျေးဇူးကိုအချင်းချင်းပြောသားမှာဆိုရင်ဒီ၃ခုပဲအပါရကအန္တရာယ်ဘေးရအန္တရာယ်ရောက်အောင်စောင့်ရှောက်ခဲ့တယ်စောင့်ရှောက်တယ်ပောတကကျွေးမွေးခဲ့တယ်ဣမတ္တလောကတ္တဓာတိတာတော့ဒီလောကကြီးကိုပြတယ်ဒီလောကကြီးမြင်ခွင့်ပေးတယ်ဒါရောက်ခွင့်ပေးတယ်အဲ့တော့ဒီလောကထဲမှာကြီးပွားတိုးတက်မှုမှန်တယ်များမိဘရဲ့ကျေးဇူးတွေကြီးပဲကောမိဘကျေးဇူးမပါပဲနဲ့ဒီလောကမှာကိုယ်ကမကြီးပွားနိုင်မတိုးတက်နိုင်မိဘကလာခွင့်ပေးလိုက်လို့ဒီလောကထဲရောက်ပြီးလောကရဲ့အောင်မြင်ကြီးပွားမှုတွေကိုရလာပါလို့ဒီလိုပြောတာနော်အဲ့တော့ကျေးဇူးရှိတဲ့ပုဂ္ဂိုလ်တယောက်ကိုသာသမီတွေအနေနဲ့တက်ထင်ရှားရှိနေတဲ့အခါမှာပြုစုလို့ကြွေးတာကိုမြတ်စွာဘုရားကမာတာပိတုဥပဋ္ဌာနာမင်္ဂလာတဲ့ကောင်းကျိုးချမ်းသာရှိမင်္ဂလာရှိတဲ့သာသမီဖြစ်သွားမိဘကိုပြုစုလို့ကြွေးနေတဲ့သာသမီကမင်္ဂလာရှိတယ်မင်္ဂလာရှိတယ်ဆိုတာဘာလို့ဆိုရင်ချမ်းသာဒုက္ခရာကြောင်းကုသိုလ်ကောင်းမှုတွေဖြစ်တယ်လို့ပြောတာပါနော်လောကလူတွေကမင်္ဂလာရှိတယ်မင်္ဂလာရှိတယ်ဆိုတာအမြင်မင်္ဂလာအကြမ်းမင်္ဂလာလေးတွေကိုဒါမင်္ဂလာလို့လူတွေကထင်ကြတယ်တကယ်ကတော့ကောင်းကျိုးချမ်းသာတွေပေးနေတာကကုသိုလ်ကပေးနေတာအဲ့ဒီကုသိုလ်ဖြစ်တဲ့အရာမှန်တယ်မင်္ဂလာရှိတယ်လို့ပြောမင်္ဂလာရှိကောင်းကျိုးချမ်းသာတွေကိုရနိုင်တယ်ဟောနောက်တော့တစ်ခုကမြတ်စွာဘုရားဟောတာပဏိတပညတ္တတပ္ပုရိတပညတ္တပညာရှိတွေကအတိမတ်ပြုတယ်သူတော်ကောင်းတွေကအတိမတ်ပြုတယ်ဆိုတော့အလုပ်တစ်ခုကဘာလို့ဆိုမိဘကိုကျိုးဝေဆောက်ရှောက်တဲ့မိဘကိုဆောက်ရှောက်တဲ့အလုပ်ဟာသူတော်ကောင်းတိုင်းကအတိမတ်ပြုတာလုပ်တဲ့လေမိစ္ဆာဝါဒထဲမှာပါတယ်ဒီသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေကြတော့မိဘကိုအတိမတ်မပြုဘူးနတ္ထိမာတာနတ္ထိပိတာမေဖေဆိုတာမရှိဘူးလို့မေဖေမရှိဘူးဆိုတာမေဖေကိုအတိမတ်မပြုဘူးလို့ပြောတာပဲအတိမတ်ပြုဘူးတချို့ယောဝါဒီသမားတွေဆိုအဲ့တိုင်းပဲလေမိဘပဲကျေးဇူးဘာမှတင်စရာမလိုတဲ့ပုံစံမျိုးပြောအဲ့လိုမဟုတ်ဘူးမြတ်စွာဘုရား
Atti Pita, Atti Mata. Togama go Jesu do the amaze Rashi, a face of Rashi. Very a baby yet Jesu the Aris Rashi. Tajamolo, a baby for Matusu Loje, Kudus Rapsite. A baby was so Ryan Agudus Rapsite. Taha to the only garden. Not my beta, John Yataku. Yes, of Yara every time they hobby. Tajamo Viva Jesus. Don't get this shadow. Macona moved it. Macona moved so that I never did, Georgia. Oh, that's of Yara down in the Nabi. Konoa Yam, my child, and two Tita, never young here. Meronada Utavia, Peter Matia Hojara, Mero, Jesus Sade, Yoli Shija. Eddie Maduro Bari Ted Yoli Ted Yoroso. Eddie Yes of Yadam, Peter Matia de Hora. Mero here Jesus Sade, so I don't matter. No Talomo, which he did, the Lomo Chandidis. Hello, your dad or Salabi has a capo. No? No go needed Jesus said. So Eddie Mamanga les a caracu. Yes, of Yaya Soma Didiomas solution. Viva go, Pusu Lo Juichim, Jesus Sachinha. Jesus Chile, Loro, Mabiona Mu, Jesus Sata, and Dama Kaune, Kudu Diari Chipware. Kongse ao Jesus Salade, Viva Jan Juiting Yala on Qua. Viva Boma Miare, Tirubia at the Quebam ship. Viva Jesu, Ayala, the Chase Hunting and Ni Meshiuda. The Radiamashi did a Miva, the Radiasi on Sanjamu Mashi did a Miva, Sanjamu Shila, Tila Mashi did a Miva, Tila Shila. Pina Mashi did a Miva, Pina Shia. Mimi, the Mabeka and the Jesus Saina, Chile, no to the point. Adam yes of Yara, the man Jesus Satas in order. No Talomo, so I'm hopeful, no? Yes of Yama. Meramina da Vidama dia holiday, Todavan Chiton. Yes of Yara, Chile Louis, Jerusalem, no? Among Viva with Jesus Sain, Diana Sata, Jesus. Tabi Majilu Janari, the Saturday Mula, Saturday. Sunny Yamama. Majira go down, Hogu Sata go down. Hobi, the sheet and Sham Iva Miasosi, Kulu Jesus Sade, Sa Niataye, Panibi Obey, Miva Chana on Kari, Dariha, Alonjima, the Gudo Diado, yes of Yahoro. Viva Uju Yen, Gudo Diari, Gudanama, Chipwani, Mela Diari, Chipwani, Chedi Menari, Doni, to do my. County Niva, Shiro, the Dainelo, don't know what young Rajavi, Sureka. Today, Niva Messida, Bamalosiam, Lorobu, Tiluvendi Amanaluso, Bohu, Yasavia. Messida and now Jesu Sata. Kulu Viva with Yinobi Guru Gamulota, Jesu Sachin, no? Jesu Sata. Viva a council of the crew, no beer. A council of the crew, no beer. The child needed a Chinaya down the Kuam ship. A Kulu Guru Gamu no beer. Yeah, damn be with James and Name. Viva Jesu. A Diva Dubido, Pesania, out there. The good lobby of Yawida, Damagon Sora. Hello, Cassinda Giama. Where Viva? Viloga, the Quebia Bobby. They only Sura, Lisa and Divu. No, they are man and Dido. Hello, they all look. Lenny man and Medida, Kurugo, Lobido. Akua Dido. Anya be with Nida. Through the Joshi Vayala. Loaded you are a Joshi. Kudosura, loaded you are a Giwa Joshi. Todo Miva or Yizulo de Kudo Gamuya. The gay old Mivari Kazan language Shivala. Sends out here or not. Ellen sends out video. Yes, I will let me won't talk about it.
ဒါဘုရားဘာသာဝင်တွေအစဉ်လာရလောက်ကြတာကုသိုလ်ကောင်းမှုလို့အမြတ်ပေးဝေကြတယ်ဒါကျိုးရှိသလားမရှိဘူးလားဆိုတာစဉ်းစားရမယ်ဒါအကျိုးရှိတဲ့အလုပ်မှာလုပ်တဲ့နဲ့အကျိုးမရှိရင်တော့မလုပ်နဲ့ကဲဒါအကျိုးရှိမရှိစဉ်းစားကြည့်မိဘနှစ်ပါးကိုရည်စူးပြီးကုသိုလ်ကောင်းမှုလုပ်တယ်ဆိုတဲ့ကကိုယ်တိုင်ကကုသိုလ်ရသွားပြီဒါဒီကိုယ့်ဘက်ကကျင့်ကျေးဇူးရှိသွားပြီကိုယ့်အတွက်ကျိုးရှိတယ်အများကြီးကျိုးရှိဒါကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်ဖြစ်တာအနုဆိုရင်ကုသိုလ်လုပ်ဖြစ်ချင်မှဖြစ်မှာဩဒီနေ့ဒီရက်ဆိုပြီးတော့မိဘအတွက်ကုသိုလ်လုပ်မယ်ဆိုတဲ့ဒီကောင်းမြတ်တဲ့ရည်ရွယ်ချက်တွေနဲ့လုပ်တော့မိဘနှစ်ပါးကိုအကြောင်းပြုပြီးတော့ကိုယ်မှကုသိုလ်ရပြန်ပြီပေါ့တခုဒါပြင်ကိုယ်ကနေပြီးတော့ဒီကုသိုလ်ကောင်းမှုကိုအမြတ်တမ်းပေးဝေလိုက်တယ်မိဘကရသလားဆိုတော့မြတ်စွာဘုရားကပုံနာကြီးဇာနုသောဏိဆိုတဲ့ပုံနာကြီးတယောက်ရဲ့မေးခွန်းကိုဖြေထားတာရှိတယ်သူလည်းဒီမေးခွန်းမေးတာပဲတပည့်တော်တို့မျှဝေတာတဲ့အဲ့ဒီဆွေဒီမျိုးတွေတပည့်တော်တို့မျှဝေတာသူတို့စီရောက်ပါရဲ့လားတဲ့သူတို့မှအကျိုးရှိပါမလားလို့ဆိုမြတ်စွာဘုရားရောက်နိုင်တဲ့နေရာမှာဆိုရင်ရောက်တယ်တဲ့ရနိုင်တဲ့နေရာမှာဆိုရမရနိုင်တဲ့နေရာဆိုမရဘူးတဲ့အဲ့လိုခွဲဖြေအဲ့တော့သတ္တိဏတိတော့မဟုတ်ဘူးပေါ့နော်တိတိကျကျကြီးဖြစ်မယ်လို့ပြောသို့တော့မတိကျလို့မလုပ်တယ်ဘူးလားလို့ဆိုကိုယ်ကကုသိုလ်ရနေပြီလေကိုယ်တက်ကကုသိုလ်ရတော့တခုကတော့တေချာနေကုသိုလ်ရတာတေချာတယ်တမလွန်ဘဝရောက်သွားတယ်မိဘဆွေမျိုးတက်ကမတေချာဘူးတဲ့မသေးကြရင်မလုပ်ရဘူးလားလို့ဆိုမဟုတ်ဘူးလုပ်ရင်အကျိုးရှိတာကိုမြတ်စွာဘုရားထုတ်ပေါ်ပြီးတော့ဟောကြားတယ်ကိုရည်စူးတဲ့ပုဂ္ဂိုလ်ဟာတဦးတယောက်ဖြစ်နေအခုဆိုလို့ရှိရင်ကျေးဇူးရှင်မိခင်ဖခင်ဖြစ်ကြတယ်ဥဝေမောင်တော်မြတ်တင်ကြတယ်ပါရည်စူးတာနော်ကိုရည်စူးတဲ့ပုဂ္ဂိုလ်ကဘယ်ဘုံမှရှိမှမသိဘူးအကယ်၍သာကုသိုလ်ကောင်းမှုတွေလုပ်လို့နတ်ပြည်ရောက်သွားလို့ရှိရင်ဒီကုသိုလ်ကသူ့အတွက်ထောက်ကူဖြစ်ဖို့တဲ့သူမရဘူးလို့ပဲပြောတာနော်သူပြေရောက်သွားလို့ရှိရင်လည်းမရောက်ဘူးမရဘူးဘာလို့မရတော့ဆိုသူကနတ်ပြေရောက်လို့ရှိရင်လည်းနတ်ချမ်းသာသူ့မှာပြေပြေဝါခံစားနေရသူကုသိုလ်ကံနဲ့သူပြေရောက်ရင်လည်းသူချမ်းသာခံစားနေရသူ့ဟာနဲ့သူပဲဘုန်းကြီးတို့တွေလည်းကိုယ့်ကိုယ်ပြန်စဉ်းစားကြည့်ဟိုဘဝကသေးလာကြတာဒီဘဝလူလာဖြစ်တယ်ဆွေမျိုးတွေကမျှဝေခြင်းဝေနေအောင်မှာပေါ့နော်အဲ့တော့သူစီကအမျှဝေလို့ကိုရတာမဟုတ်ဘူးကိုယ့်ရဲ့ကံတရားနဲ့အခုဘဝမှာဒီလိုနေကြထိုင်ကြတာဟုတ်အဲ့တော့လူပြည်နတ်ပြည်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုရဲ့ဒီကအမျှပေးဝေလို့မရဘူးတဲ့နောက်ကကံမကောင်းအကြောင်းမလားလို့ဒိဋ္ဌံဖြစ်သွားမယ်ဆိုရင်လည်းမရနိုင်ဘူးနေရဲချသွားရင်လည်းမရနိုင်ဘူးတဲ့ရနိုင်တာကတစ်ခုပဲရှိတယ်ပစ္စည်းဥစ္စာဖြစ်စေမိသားစုဖြစ်စေစုံတစ်ခုကိုဆွဲပြီးတော့အိမ်ဒီပါမှာပဲဖြစ်စေလူတွေနဲ့နှိစက်တဲ့ဘုံဘဝမျိုးမှာဖြစ်စေကြိတ်တာလို့ခေါ်တဲ့အစားအသောက်အနေထိုင်ဆင်းရဲတဲ့ဘုံဘဝတစ်ခုရှိတယ်ပေါ့အဲ့ဒီဘဝမျိုးရောက်နေလို့ဒီကအမြတ်တမ်းပေးဝေလိုက်လို့ရှိရင်သူကလည်းတာရုခေါ်လိုက်မယ်ဆိုရင်တဲ့ချက်ချင်းရသွားတယ်သူတို့ချက်ချင်းရသွားတယ်ဆိုတာစားစရာတွေချက်ချင်းရသွားတယ်နေစရာတွေချက်ချင်းရသွားတယ်ဝတ်စရာတွေချက်ချင်းရသွားတယ်လုံးဝပြည့်ပြည့်စုံစုံဖြစ်သွားတယ်ဆိုတယ်အဲ့တော့အများကြီးအကျိုးရှိတယ်ပေါ့သို့တော့ဒီကလည်းအမြတ်ဝေရမယ်ဟိုကလည်းတာရုခေါ်ရမယ်ဒီနှစ်ခုအဲ့ဒီစုံကြီးပြီဆိုရင်တော့ဒီကုသိုလ်ရဲ့အကျိုးဟာဆိုင်းမနေဘူးချက်ချင်းရသွားတယ်အဲ့ဒါကိုလူတွေကကျွတ်သွားတယ်ပြောကြတာပေါ့နော်မှန်တော့လက်ရှိဘဝရဲ့အနေအထားကိုမိုးရှင်ကိုမုတ်ဖြစ်သွားတဲ့အဓိပ္ပာယ်ပြောတာနော်စင်တမ်းမြဲသွားအဲ့ဒီလိုဘဝမျိုးလည်းရှိသိဆင်းရဲတဲ့ဘဝကနေပြီးတော့လေကောင်းတဲ့ဘဝကိုတက်တန်းစိတ်လို့စုတည်သွားပြီးတော့ဒီတဲ့အစင်းမြင့်တဲ့ဘုံပြောင်းသွားတာလည်းရှိတယ်ပေါ့အဲ့ဒီလိုချက်ချင်းအကျိုးရှိသွားတယ်တဲ့ဒါဖြင့်မေးစရာကကိုရည်စူးတဲ့ပုဂ္ဂိုလ်တွေကအဲ့ဒီစိတ်ဓာတ်ဘုံမှာမရှိပါဘူးတဲ့
မရှိဘဲနဲ့ကိုကအမျှပေးဝေလိုက်ရင်ဘယ်သူရမှာလဲဆိုမေးခေါ်ပေါ့နော်ဘယ်သူရမလဲဆိုတခြားတာရုခေါ်တဲ့ဆွေမျိုးတွေကိုမှရှိပြီဟုတ်တယ်လေအရင်ဘဝကကြည့်လိုက်ခုဘဝအမေဖေကိုခုအမေဖေကခုဘဝအမေဖေဟိုရင်ဘဝတုန်းကလည်းအမေဖေရှိခဲ့သေးတာဟိုဒီတဲ့ဘဝတွေကလည်းအမေဖေနဲ့ပဲလာခဲ့တာပဲလေအဲ့တော့အဲ့ဒီအမေဖေတွေကဒီကတာကုသိုလ်ကောင်းမှုလုပ်ရင်ငါသားလုပ်တာလို့ငါသမီးလုပ်တာလို့သူတို့ကသိတော့သူတို့ကတာရုခေါ်လိုက်တယ်တာရုခေါ်လိုက်ရင်သူတို့ရသွားတယ်တဲ့ဟောမတ္တမအကျိုးရှိတယ်လို့မြတ်စွာဘုရားဟောတာအဲ့ဒီမှာကဲကိုရည်စူးတဲ့ပုဂ္ဂိုလ်ကလည်းမရှိဘူးကိုမိဘဆွေမျိုးတွေလည်းတယောက်မှပြိတ္တာပုံထဲမှာမရှိဘူးလို့ဆိုရင်ကောလို့မိကုံတစ်ခုထပ်တက်လာတယ်မြတ်စွာဘုရားအဲ့ဒါတော့ပြောတယ်တန်တရားကြီးကဒီလောက်ကြာနေတာတဲ့ကိုယ့်ရဲ့ဆွေမျိုးတွေပြိတ္တာပုံမှာမရှိဘူးလို့ပြောလို့မရဘူးတဲ့ဘေဝိတာရမင်းကြီးရဲ့ဆွေမျိုးတွေဟာကကုသလမြတ်စွာဘုရားကတ္တဗဂေါရမဆိုရင်ဘုရားတွေကောဏဂမနကကုသနာကောဏဂမနကတ္တဗဘုရားသုံးစုသွန်လာသည့်ကြည့်အောင်သူဆွေမျိုးတွေအပြိတ္တာပုံမှာရှိတယ်ဂေါရမဘုရားလက်ထက်ကျမှကုသိုလ်လုပ်ပြီးဘုရားဝေမှာကျွတ်တာသူတို့နော်တတန်းရှိကြတယ်သူတို့သူတို့လည်းအမြဝေလို့နဲ့စောင့်လာခဲ့ရတာကိုဘုရားကိုအများကြီးကြော်လွန်လာခဲ့တယ်ဆိုတာရှိတယ်လေအဲ့ဒါကြောင့်မို့လို့ဒီကုသိုလ်ကောင်းမှုလှုပ်တိုင်းဟာဆွေဟောင်းမျိုးဟောင်းဖိုးဟောင်းဖွားဟောင်းဤသားစုဖိတ်ဆွေသင်္ဃအပေါင်းတွေအကုန်လုံးအမြတ်တမ်းပေးဝေခြင်းဖြင့်သာရုခေါ်ရင်သူတို့မှာအကျိုးရှိတယ်သူတို့ကလည်းအများအားမျှော်လင့်နေတဲ့တို့အတွက်ကုသိုလ်လုပ်ပေးပြီးတော့မြတ်တမ်းပေးဝေမှာမျှော်လင့်ကြတယ်အဲ့ဒီမျှော်လင့်ချက်ကိုကိုယ်ဖြည့်ဆည်းပေးတဲ့အလုပ်ကိုလုပ်တာဖြစ်တော့ဗျာဓမ္မတန်ဖိုးရှိတယ်မြတ်စွာဘုရားကကုံပြောလိုက်တယ်နောက်ဆုံးကိုရည်စူးတဲ့ပုဂ္ဂိုလ်ကလည်းပြိတ္တာဘုံမှာမရှိဘူးကိုဆွေမျိုးသားချင်းကလည်းမရှိဘူးပဲထားအောင်တဲ့နောက်ဆုံးမှာကုသိုလ်ကောင်းမှုလုပ်တာကိုယ့်အတွက်ကတော့အပြည့်ဝကြတယ်လို့ပြောအဲ့တော့ကိုယ်လည်းကုသိုလ်ရတမလွန်ဘဝရောက်သွားတဲ့ပုဂ္ဂိုလ်တွေအတွက်လည်းအများကြီးအထောက်အကူဖြစ်တယ်ဆိုတဲ့အလုပ်တစ်ခုပါတစ်ချက်ခုတ်နှစ်ချက်ပြတ်တဲ့အလုပ်တစ်ခုပဲဒါကြောင့်မို့အမတ္တမလုံးသိလုံးထိုက်တယ်ကိုယ့်ရဲ့မိဘဆွေမျိုးတွေမေ့မထားပါနဲ့ဆောင်းလောင်းတဲ့အခါဖြစ်စေနော်ကိုတတ်နိုင်တဲ့ဘုရားပန်းအိုးလဲပြီးတော့ဒီပန်းအိုးဒီပန်းဒီရေချမ်းဘု து အတွက်ဖြစ်ပါစေသူ့အတွက်လုပ်ပေးတယ်ပေါ့နော်ခုခေတ်တော်တော်များများကတော့အလွမ်းကြီးပန်းချင်းလေးသွားချတာဟုတ်သူတို့ဟုတ်အလွမ်းကြီးပန်းချင်းလေးသွားချရုံနဲ့တော့သူဘာမှရမှာမဟုတ်ဘူးနော်ဘာမှမရနိုင်ကုသိုလ်လုပ်ပြီးအမျှဝေမှလာရဟုတ်ကဘာမှာလူတွေတော်တော်များများကလွမ်းကြီးပန်းချင်းလေးချတဲ့အလုပ်ကလုပ်တာတော်တော်များများဒီနိုင်ငံကဘုရားဘာသာမဟုတ်တာတွေလည်းကုန်ဒီတိုင်းပဲလုပ်နေကြဆူတောင်းတယ်ဆူတောင်းနေရလာလို့ဆိုမရဘူးမှာကုသိုလ်ကောင်းမှုလုပ်ပြီးတော့ကိုကပေးလိုက်လို့သူတို့ကတာရုခေါ်မယ်အဲ့ဒီကြမှာရတယ်လို့သူတို့ပြောတာရုမခေါ်ရင်မြင်လည်းမရနိုင်ပြန်ဘူးတဲ့ဒါကြောင့်မို့တာရုခေါ်နိုင်လောက်အောင်လေကိုကဖိတ်မှန်တဲ့ကပြုပြီးတော့အမြတ်တမ်းပေးဝေရတယ်ဒီလိုဆိုလိုတာပေါ့နော်သူတို့မှာကာမစိတ်ဓိဆိုတဲ့ကံ့ကြောင့်ရရှိလာတဲ့ပါဝါတွေရှိတတ်တယ်ပေါ့ဘလောက်ဝေဝေကြားနိုင်တဲ့နားရှိတယ်ဘလောက်ဝေဝေမြင်နိုင်တဲ့မျက်စိရှိတယ်လူတွေရဲ့စွမ်းအားထက်တာစွမ်းရည်မြင်တာတော့အဲ့ဒီလိုကာမစိတ်ဓိဆိုတာရှိတယ်ပေါ့ကံကပေးတဲ့အစွမ်းတကူလို့ခေါ်တာပဲနော်ငှက်တွေကောင်းငင်ပြန်တယ်ဆိုတာလေကံကပေးတဲ့အစွမ်းတကူလို့ပြောတာလူတွေပြန်မှမပြန်နိုင်တာနော်ငှက်တွေကောင်းငင်ပြန်တယ်ဆိုတာကာမစိတ်ဓိပဲဆိုတော့ကံ့ကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားလို့ခေါ်တယ်အဲ့တော့အဲ့ဒီလိုအကျိုးတရားတွေနဲ့သူတို့ကသိနိုင်စွမ်းရှိလာလို့တာရုခေါ်လိုက်တာနဲ့တပြိုင်နက်သူတို့မှာကြီးမားတဲ့ဆန္ဒဒုက္ခအကျိုးတရားတွေကိုရရှိသွားနိုင်တယ်အဲ့ဒီလိုရရှိသွားခြင်းဖြင့်ဆိုင်တဲ့မိသားစုကလည်းအကောင်းဆုံးလုပ်ပေးတာနဲ့တူတူပဲပေါ့အမေအတွက်အဖေအတွက်တို့အကောင်းဆုံးလုပ်ပေးတာတမလို့ဘောပြောင်းသွားပြီဆိုတဲ့နောက်မှာကြီးတဲ့ပို့လုံးလို့လည်းဘာမှမရတော့ဘူးဒါဟာအကောင်းဆုံးအလုပ်ပဲ
အမြဲတမ်းကုသိုလ်ကောင်းမှုလုပ်တိုင်းညှပ်တမ်းပေးဝေတာဒါကောင်းတယ်လို့ဒီလိုပြောပါနော်ဒီအချိန်မှာအမေကိုမေတ္တာပို့လို့လည်းမရဘူးဖေကိုမေတ္တာပို့လို့လည်းမရဘူးတရားဝါပဲဘာဖြစ်လို့မေတ္တာပို့လို့မရတာလဲဆိုကိုကမေတ္တာပို့တာကအရင်ဘဝကလူကိုမေတ္တာပို့တာအခုက तू ကဒီလူမမဟုတ်တော့တာအဲ့ဒါကြောင့်မလို့တည်သွားတဲ့ပုဂ္ဂိုလ်မေတ္တာမပို့ရဘူးလို့ဆိုတယ်မေတ္တာပို့ရင်လွဲချော်နေမှာပဲလို့ပြောတယ်နော်မေတ္တာပို့ရင်လွဲချော်နေမှာပဲသူစီရောက်မှာမဟုတ်တော့ဘူးလေကိုကအရင်လူကိုမေတ္တာပို့တာကိုခုက तू ကအရင်လူမမဟုတ်တော့တာအဲ့ဒါလိုလွဲချော်တယ်လို့ဆိုတယ်နော်ဒါကြောင့်မို့အဲ့ဒါလိုတည်သွားတဲ့ပုဂ္ဂိုလ်ကိုရည်စူးပြီးတော့မေတ္တာပို့ရင်တဲ့ဇံလည်းမရနိုင်ဘူးတဲ့တမာရီလည်းမရနိုင်ဘူးတဲ့ဒီလိုပြောတယ်အဲဒါကြောင့်မို့တက်ရှိထင်ရှားတဲ့ပုဂ္ဂိုလ်ကမေတ္တာဘာဝနာပွားရတယ်သဗ္ဗေတ္တတွေတော့မပါဘူးလားဆိုပါတာပေါ့ခုဟာကတိသန့်လောက်တာမျိုးမလုပ်ရဘူးလို့ပြောတယ်လုပ်ရင်တမာရီမရဘူးဇံမရဘူးလို့ဒီလိုဆွလို့တယ်ယုတ်တိနဲ့ကြည့်မယ်ဆိုရင်လည်းဟုတ်တာအကယ်၍သူသိသွားပြီနတ်ဖြစ်တယ်အဲ့ဒီနတ်ကိုမေတ္တာပို့ရင်လည်းရတယ်သိသွားပြီဘယ်ရောက်မှမသိပဲနဲ့အရင်အတိတ်ဘဝကနာမည်နဲ့ခေါ်ပို့နေလို့ရှိမှမရှိတော့တာအဲ့လိုလွဲချော်တယ်လို့ပြောတာနော်အဲ့တော့အခုလုပ်တဲ့လုပ်ငန်းတစ်ခုဟာမိဘရဲ့ကျေးဇူးကိုလည်းဆက်ရရောက်တယ်မိဘကိုလည်းပဲပူဇော်ရရောက်တယ်နောက်ဆွေမျိုးတွေလောက်ရမယ်သားသမီးရဲ့ကျင့်ဝတ်တွေကိုလည်းပြည့်လဲအောင်ဒီတရားတာဝန်ကြီးပြောင်းအောင်ထမ်းဆောင်ရလည်းရောက်တယ်လို့တစ်ဖက်ကကြည့်လိုက်မယ်ဆိုရင်မိခင်ဖခင်ကျေးဇူးရှင်တွေဖြစ်စေဆွေမျိုးသားချင်းတွေဖြစ်စေရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်တာဟာလောင်ကောင်းတယ်လို့မြတ်စွာဘုရားကတိတော်ဂုတ်တတုတ်မှာဟောထားတာရှိပါတယ်အဲဒီတော်ကတုတ်ဒေသနာတော်မှာမြတ်စွာဘုရားသောညာတိဓမ္မောစအယံနိဒတိတောဆွေမျိုးတွေလောက်ရမဲ့တာဝတရားကိုလည်းဖော်ပြရရောက်တယ်ဖြည်ညွှန်းရရောက်တယ်ပေတာနာပူဇာကတာဥလာတာတမန်တော်မိုးကပြောင်းသွားတဲ့ပုဂ္ဂိုလ်အတွက်လည်းအကောင်းဆုံးပူဇော်ခြင်းဖြစ်တယ်ဒီတဲ့ကောင်းတာမရှိတော့ဘူးလို့ပြောတာနော်အကောင်းဆုံးပူဇော်ခြင်းဖြစ်တယ်နောက်မိမိတို့ကိုယ်ဝယ်တဲ့ဘာသာတရားယဟန်တန်ဃာတွေကိုလည်းထောက်ပံ့လှူဒါန်းပေးတာဖြစ်တယ်မိမိကိုယ်တိုင်လည်းကုသိုလ်ကောင်းမှုတွေတိုးပွားတယ်လို့ဆိုတော့ကြည့်လိုက်တဲ့အခါကျတော့တစ်ချက်ခုတ်၄ချက်ပြတ်သဘောမျိုးပဲအကျိုး၄မျိုးထွက်ပေါ်လာတယ်ဆွေမျိုးရဲ့တာဝန်ဝတ္တရားကျေပွန်ခြင်းတမန်တော်ဘုရားပြောင်းသွားတဲ့မိဘဆွေမျိုးတို့ကိုအကောင်းဆုံးနည်းဖြင့်ကျေးဇူးတုံ့ဆက်ပေးခြင်းဘာသာတရားကိုယ်ွယ်တဲ့ကိုယ်ဘာသာတရားမှာဘာသာတာဝန်ထမ်းဆောင်နေကြတဲ့ယဟန်တန်ဃာတွေကိုလှူဒန်းထောက်ပံ့ကူညီမှုလည်းတစ်ဖက်ကပြည်ခြင်းမိမိကိုယ်တိုင်လည်းကုသိုလ်ကောင်းမှုတွေအပြည့်အဝရရှိခြင်းလို့ဆိုဒီအကျိုး၄မျိုးကိုတစ်ပြိုင်တည်းရရှိနိုင်တဲ့ကုသိုလ်အလုပ်ပဲဖြစ်တယ်လို့ကိုယ်စီသဘောကျပြီးကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း